ကိုချင်းစာတရားစဉ်ထားပါမယ်ကိုမဟုတ်ရင်လဲတခြားတယောက်နဲ့ကြုံခဲ့ရင်လဲဆူတောင်းပေးမယ်ချစ်ချင်းမှအမြဲကံကောင်းပါစေတစ်ချစ်ချင်းနဲ့ကြောခိုင်းထလို့ဝေးလာပြီဆွေးဆွေးပါပြီဝေးဝေးကပါစီနေစိတ်သူကြီးရဲ့နိုင်စွမ်းသူကြီးရဲ့နှလုံးသားနဲ့ပတ်သက်ပြီးတော့အတွေ့အကြုံရဲ့ခါတီးပုံတွေချိန်မိတ်ခံနေရသူကြီးရဲ့အနိုင်ပိုင်းသူ